天边的高飞一男也摔伤了，身在表温大热门亚当的那是个飞个，奥尼姆路等待有上拉罗马吧。နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ရဲ့ဝါရှင်တန်ခီးစင်မှာအတူရှိနေခဲ့တဲ့မြန်မာနိုင်ငံဆိုင်ရာအမေရိကန်တန်မတ်ကြီးစကော့မာစီယဲဟာဒီခီးစင်ကနှစ်နိုင်ငံဆက်ဆံရေးအတွက်အောင်မြင်မှုမှတ်တမ်းဖြစ်တယ်လို့ပြောဆိုခဲ့ပါတယ်။မပြီးဆုံးသေးတဲ့မြန်မာနိုင်ငံရဲ့ဒီမိုကရေစီအကူပြောင်းကာလအတွင်းမှာအမေရိကန်နိုင်ငံအနေနဲ့တငယ်ချင်းလိုလှုပ်ဖော်ကင်ဘက်လိုဆက်လက်စူးစမ်းထောက်ပံ့သွားမယ်လို့ဆိုပါတယ်။ The two leaders talked a lot about how muchသမရနဲ့တခြားကောင်းဆောင်တွေပြောတာကလုပ်ဖို့ကိုင်ပတ်ကောင်းအဖြစ်ဆက်လက်ရည်တည်သွားဖို့နဲ့ဒီမိုကရေစီအကူအပြောင်းကာလမှာတငယ်ချင်းလိုလုပ်ဖို့ကိုင်ပတ်လိုဆက်လက်ကြိုးစားထောက်ပံ့သွားဖို့ဖြစ်ပါတယ်။နှစ်နိုင်ငံဆက်ဆံရေးတိုးတက်လာဖို့အပြင်မြန်မာနိုင်ငံရဲ့ဒီမိုကရေစီအသွင်ကူးပြောင်းချိန်မှာပြောင်းလဲမှုတွေဖြစ်နေတဲ့အခြေအနေတွေအတွက်လည်းလွန်ခဲ့တဲ့အပတ်ကကြီးညာချက်ထုတ်ပြန်ခဲ့သလိုဒီမိုကရေစီအစိုးရရှိနေပြီဖြစ်လို့အမေရိကန်မြန်မာဆက်ဆံရေးအသည့်ဟာတုံ့ပြန်မှုရှိမှာပါ။ဒီအမေရိကန်ခီးစင်ရဲ့ရလဒ်တွေအဖြစ်ပညာရေးကျန်းမာရေးဆောင်ရှားမှုစီးပွားရေးတိုးတက်မှုဂျင်းနီမြုံနယ်မှုတွေကိုအရင်ကထည့်ပို့လုပ်နိုင်မယ်လို့ဆိုပြီးမြန်မာနိုင်ငံရဲ့အသေးစားစီးပွားရေးလုပ်ငန်းတွေအတွက်အမေရိကန်ဒေါ်လာ10သန်းကျော်ပံ့ပိုးမဲ့ချင်းငွေအာမခံချက်ကိုလည်းသဘောတူခဲ့ပါတယ်။နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ရဲ့အမေရိကန်ခီးစင်ကနေငင်းချမ်းရေးဖြစ်စဉ်နဲ့လူခွင့်ရေးစီးမြင့်ဥပဒေတိုးတက်လာရေးအရသာအခွင့်အာဏာနဲ့ဖွဲ့စည်းပုံအခြေခံဥပဒေပြန်လည်ပြုပြင်ရေးအပါအဝင်ရခိုင်ပြည်နယ်အရေးကြောက်စိမ့်နဲ့တရားမဝင်ကူးသံရောင်းဝယ်နေတဲ့ကိစ္စတွေကိုပါဆွေးနွေးခဲ့ပါတယ်။ဒီအတွက်လည်းအတက်နိုင်ဆုံးပံ့ပိုးသွားမယ်လို့လည်းဆိုပါတယ်။ So these announcements by President Obama were in support of ကျွန်တော်တို့ဘက်ကတော့ဒီအကူအပြောင်းကာလအတွက်တက်နိုင်သလောက်အကောင်းဆုံးပံ့ပိုးသွားမှာပါ။ကျွန်တော်တို့ဆက်ပြီးကူညီမဲ့ကိစ္စတွေရှိပါသေးတယ်လို့သမ္မတကြီးကပြောခဲ့ပါတယ်။စွန့်ရင်မြင့်တင်ဖို့အခွင့်အလမ်းတွေတည်ဆောက်ဖို့အစိုးရကိုကူညီပေးသွားမှာပါ။လွတ်လပ်တဲ့ပြည်ထောင်စုနဲ့ဝန်ကြီးဌာနတွေအတွက်လှုပ်ဆောင်နေတာဖြစ်လို့အစိုးရရဲ့ကတိကဝတ်အပါအဝင်လွတ်လပ်တဲ့ပုံစံအနေနဲ့ထောက်ပံ့ပေးသွားမှာပါဒီနှစ်ကုန်ကြရင်လဲဝန်ကြီးဌာန၄ခုကအမေရိကန်နဲ့တွေ့ဆုံပြီးအတူလှုပ်ဆောင်မဲ့ကိစ္စတွေဆွေးနွေးကြဖို့လည်းရှိနေပါတယ်